အခုသွားမယ်ခီးစဉ်ကရှေးရောက်ငွေနစ်တွေရှိတဲ့ပကံမြို့ကိုပဲသွားမှာပါနေ့လည်းပဲမြမစီရင်စားတောက်ဆိုင်မှာနေ့လေစားစားပြီးတော့ခရီးဆက်ထွက်ပါမယ်ကဲအခုတော့ညောင်မြို့တွေကိုရောက်လာပြီဟိုတယ်ကညောင်မြို့ထဲမှာရှိတာဖြစ်တဲ့အတွက်ရေဦးဆုံးချက်ကင်ဝင်ပါမယ်ပြီးတော့ညောင်မြို့ထဲမှာညစည်းရှိတဲ့အတွက်ညဘက်ကျရင်ရှောင်းနေမှာပါ9 နာရီခွဲလောက်ကိုညစည်းကအစီကားဆုံးအချိန်လို့ပြောတဲ့အတွက်အဲ့ဒီအချိန်လောက်မှာမုံနေရှောက်ပြီးတော့ဝယ်စားမှာဖြစ်ပါတယ်ကဲညစီတွေကိုရောက်ပါပြီလူတွေကအရမ်းများတဲ့အတွက်စားမယ့်နေရာခုံလွတ်ကိုတော်တော်လေးရှာယူလိုက်ရတယ်ခရီးသွားကာလဖြစ်တဲ့အတွက်ပကံမြို့ကလည်းလူတွေအစီကားဆုံးနေရာတစ်ခုဖြစ်နေပါတယ်ကဲညစာလည်းစားပြီးပြီဆိုတော့ဟိုတယ်ကိုပြန်နာပါတော့မယ်နက်ပြန်ဘယ်နေရာတွေစပြီးတော့လဲမလဲဆိုတာကိုဗီဒီယိုလေးနောက်ပိုင်းမှာကြည့်ပေးပါနော်ဘိုင်ဘိုင်